အဲ့တော့တရားမဟောကြားသေးခင်တရားပါရှင်ဖြစ်တော်မူသောသုံးလောကထောတာသဗ္ဗညုံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနမောတတ္တဖြင့်ရှေခိုးလိုက်ကြအောင်ဆိုနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအရဟတောလူမင်းနာမင်းမြမမင်းတို့ဧဝဇင်ကိုရောပူဇော်သူကိုခရင်တော်မူထိုက်ပါဝေထသောအရဟတောကိလေသာပုခသိန်းတို့မှကိဉ္စင်တော်မူပါဝေထသောအရဟတောစေကွေရာရနိုင်ပေမကောင်းမူတို့ကိုပြုတော်မူပါဝေထသောသမ္မာသမ္ဗုဒ္ဓတ္တမြေအငါတံတရားမကိုဆရာမကိုတရားမောညာယေမိမိကိုရတိုင်းတို့တွင်၍သိမြင်တော်မူပါဝေထသောတတ္တဘဂဝါတောဧတရိယဓမ္မယတသေရိကာမပယတဟုဆိုအပ်သောဘုံတော်၆ဆုံးတကောကုန်နှလုံးဆုံးပညာတရားပိုင်ရှင်ဖြစ်တော်မူသောသဗ္ဗညုံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားနမောနမာမိတရားဟောတရားနာခေါ်ဆိုသမောအကျွန်တော်တို့သည်ကာယဝစီမနောချိလည်းရဲ့အင်းစလီညိုလည်းယိုလည်းအုံမောကရှိခေါ်ကြောလိုက်ပါ၏မြတ်စွာဘုရားကောဇာတကရေ1386ခုနှစ်တော်သလင်းလပြည့်နေ့ရမမြောမင်္ဂလာတော်မြို့နယ်အာမင်္ဂလာဓမ္မဟိတအကြောင်း၌အတွင်၌တရေသီလဆောင်သွင်းကြသောဘုဇင်းတို့မြတ်စွာဘုရားသန္တာတော်မြတ်ကြီးကိုပစ္စည်းလေးပါးတို့ဖြင့်ထောက်ပံ့လှူဒန်းနေကြသောပစ္စည်းလေးပါးတက္ကရာမအပေါင်းတော်ကောင်းတို့ကိုဘုဇင်းတို့ဘက်ကပြန်လည်၍ကျေးဇူးဆက်တဲ့အနေနဲ့ဟောကြားခြင်းမြတ်အပ်သောတရားတော်ရဲ့နာမည်ကတော့အချိန်ရှိခိုက်လုံးလဆိုင်တရားတော်အပိုင်းနဲ့နော်ပါတရားတဲ့တော့အပိုင်းတက်ကပြီးခဲ့တဲ့ဥပုပ်ကဟောပြီးပြီနော်ချိန်ရှိခိုက်လုံလာစာရည်တဲ့ချိန်ရှိခိုက်ကအချိန်ကိုဒါတွက်ချက်ပြထားတယ်လုံလာစာကြတော့ဒီလုံလာစိုက်တဲ့နေရာမှာဘာတွေကိုလုံလာစာရမှာလဲဆိုတော့အဲ့ဒီမှာအရေးလုံလာလက်စာရမယ်အရေးပေါ့ဘာအရေးတွေလဲဆိုတော့ကုသိုလ်အရေးဥစ္စာရာရေးနော်နံပါတ်1ကကုသိုလ်ရာရေးနံပါတ်2ကဥစ္စာရာရေးနံပါတ်3ကကျမ်းမာရေးနံပါတ်4ကပညာရေးနံပါတ်5နံပါတ်5ကတကုဩဇာအာဏာကြီးရေးဆိုပြီးတော့အဲ့ဒီ5မျိုးပေါ့နော်ဒါဟာဥစ္စာနိဗ္ဗာန်ရောက်ကြောင်းတရားမဟုတ်ပါဘူးနိဗ္ဗာန်ရောက်ကြောင်းတရားမဟုတ်ပေမဲ့တို့လူလောကမှာရှိတဲ့ရှိတိုက်တဲ့လူတွေရဲ့တန်တာမှာရှိရမယ့်အရေးတွေ5ပါနော်အဲ့ဒီအရေး၅ပါးနဲ့ပြည့်စုံရုပ်ရှင်ရဲ့နိဗ္ဗာန်ကိုလည်းရောက်နိုင်တာပေါ့မှန်ရလားလူလောကမှာရှိသင့်ရှိထိုက်တဲ့အရေး၅ပါးကိုယ်တန်တာမှာအကရွတ်မရှိသေးဘူးဆိုရင်လည်းပဲရှိအောင်ကြိုးစားပေါ့နော်အဲ့တော့ပြီးခဲ့တဲ့အပတ်ကဦးဇင်းတို့တကုနံပါတ်5အနေစပြောထားတယ်တကုဆိုတာကတကုအာနာပါဝါရှိရေးကိုပြောတာအဲ့တော့အဖေမေမိဘနှစ်ပါးရကွက်ကလူကြီးဆိုရင်လည်းတကုအာနာပါဝါနာရှိမှကိုကိုစကားကိုလူတိုင်းကနားထောင်တာကိုအဲ့ဒါကိုပြောတာဟုတ်တကုအဋ္ဌိပတ်တွေကိုပြောတာမဟုတ်ဘူးเนาะအဲ့တော့အဲ့ဒီတကုကိုပြောပြပြီးသွားပြီเนาะအခုကျမ်းနဲ့ပညာရေးကျမ်းမာရေးဥစ္စာရာရေးကိုယ်တော်ရေးကိုစတော့ဆက်ပြောမယ်အဲ့တော့ပညာကနေစပြီးတော့နံပါတ်၄ပညာကနေစပြောမှာအဲ့တော့ပညာဆိုတာကတနေ့တနေ့ကုန်သွားလို့ရှိရင်ပညာရရမယ်တဲ့တနေ့ကုန်သွားလို့ရှိရင်ပညာရကပညာရတစ်ခုကိုရကိုရအဲ့တော့ပညာဆိုတာကဘယ်နှမျိုးရှိလဲဆိုတော့နှမျိုးရှိတယ်နံပါတ်1ကသင်ယူတက်မြောက်ရမယ်ပညာနော်နံပါတ်2ကဘဝကိုထိန်းကျောင်းနိုင်တဲ့ပညာဒီနှမျိုးပညာနဲ့ပတ်သက်
Tên yu tay yau a mẹ, tay yau yai mẹ bên nhà này, bố bà bố thên cháu này đẹp bên nhà. Nói bởi thế giám mặt ra. Ở đó bên em yêu lấy sở rồi, bé bên nhà bé bế bế. Tên này cậu nói xin nhận được khu rồi yà mẹ. Nó đã đưa lưu tạo alo, lưu nghe đi, alo, xin vào lưu nghe đi, alo, mà yà mẹ. Nói bởi thế, tên yu tay yau mẹ, tên yu tâm nhau yà mẹ bên nhà cô gà. Bây giờ cháu nì đề kê lì rì mà cháu mà tòa bí đồ bình nhạc tình em. Đã đến mẹ là sổ rồi mơ hô phú. Thế chí là đề khá mà tên xe miên xe chá xe rì sổ ra xì rì. Sì hoa yên nè bà tè bì, lùm hù yên nè bà tè bì, bà la yên nè bà tè bì rò. Cô đề tổ rè, cô đề tà tè bò gù rì xì mà. Đi tên xe miên xe chá xe rì xì mà. Tên yu tà yì mèo yà mẹ bình nhạc rì mà xì nè u là. Xì rà bò. Đã nè mà đề, tên yu tà mèo yà mẹ bình nhạc bò. Nào nà mát nè gà bà bà gò thay chóng thay tiền nhạc. Cô bà gò bà lô thay mà lê. Cô bà gò tốt thay ông chí bà ông chá nà ông lê mà ông xin chí à. Bà lô thay mà lê. Nó. Ở đó mẹ sọ phía bà lô hò thà lê sở rò. Bà gò thay chóng thay nè yàm mà. Lò gò tát thà nà mà xì rò. Nó lò gò tát thà nà mà xì rò. Lò gò lò gà chì thì tát thà nà mẹ lạ tà nà tát thà hoa bà ông đô y. A sĩ đô sĩ yá tà bòe phía bà bì yì. Lò kà chì gà lù rì yà sĩ yà bè yà. Lù dà rì yà sĩ yà rè. No? Ấy rò. Bà bà gò thèn chò nè bìa nhà gà. Tò lù chà rè mà lù rì chà rè mà xà yì vò mà. No? Ấy lò kà chì dì tà tà rò yà sĩ yà rè. Sĩ nhà bìa lò sĩ yà kò bà vò hèn chè mà. Sĩ yà rì mìa yì sĩ dì. No? Cô bà quên chuyện lưu lô gà yì rè mà xì à rì em nhá yì xì rè. Bà bà gò thèn cháu này nè bìa nhà gò ế rì cô bà quên chuyện ngà bè tình yu ám. Bè mà tình yu ám lè? Cô yè bà quên chuyện nè tình yu ám mè. Cô yè bà quên chuyện mà. Nó, bì tà dù tà dù bò. Mì bà lè rè khá bà bà gò tàu nhá gà xà yà bì rò. Tà rì tà mì rì. Lê thay cha mà sân nít cha nè lâu nà vô rì yà rì nè chú xà rì ạ đuệ. Ả thay lê xe ngá xe ạ yuệ mà. Lô đà lô tù đà lô. Thay rè vò vò khá ngà nhà nhà nè nín nà bì rò chì vò chán tà tòa rè lù rì. Lô gà chì bà mìa xò mì xì u là. Bì bà lê thay gà xì yà rì. Đà rì mè tà rì tà mì rì lê thay cha mà chì vò chán tà tòa rì. Đà đà mì u lè mì xì u là. Xì rì. Ả rì lù mì u rì Tụi rô gồm lê là chì lô chì, ồ, mì bà lê thè kà, bà mà mà xì tò lê bè tụi rô, bò hà tụi rô dì ế yuè yào đè khà mà, dì lù nè nè nà hà mà chào nè lô lê là chì à mè. Tụi rô lô chú sà khè lô, tụi rô dì lù chú sà khè lô, dì lù chì vò chàn tà tà bà lá, sò rè, dì, kò xì mà xì à mè, kò, ế rà gò, kò à, Tên ngã xa yu đá mẹ, ạ tu yu đá mẹ, ạ gó xe tên ạ mẹ, mà yà là. Ở đó, tu rô đi lô, tu rô lô, phía chê yên tu rô lô chô xa mà bò, mà yà là. Mà chô bà xa bè nê rô tu rô lô phía bà mẹ là, mà phía nà bù lì. Ở đó, tu rô lô chô xa yà mẹ, sô rè xe, ạ tu yu bì rô lại nà chân tôn lô chê, ạ rì kào nê lù hà kô yà xe à bè, mà yà là. Ở đây gạo này lùa bà lê Cô yê xe yà bê Nó được gà Mì bà lê thê đô ngà Chê mùi mì mà lâu lê mùi mì mà lâu Chê bì sô dung chê nhàn tà tà nè Nì khe rê tà tà mì bê Ở đây lùa nì khe bê mê Mì bà dùy lê Quê lùa nê xa yào tòa yô Tù rô mà thê nê sông xe mù A nê dòa rê ạ dùy Nó được gà A bão ạ tê nê Mà dòa rê ạ dùy A tàu xa rê nê Bio bà lòng xa rê nê Chia xì bì rò Ô lạ mì bò yào tòa rè tù rì yò lò gà mà mìa zò mì xì u là Xì rè, nó Mì bà xì xì gà lạ gà bò bò nì bò bò xà Nì chì nà lò nì, đó là Bì nhà gò xì bù à gò nò mà lè Xì bù à gò mà lè mè tì Bì nhà tì yò à gò mà lè mè tì Đi lò nì gà rè lù rì bò Ê rò Ê rì lù rì gò chì bì rò lè bè Ô tù rò ngà xì ngà bì xò kè bà tò lè bè Thì ế chê mà bà hoa biết tòa ra bà chàng lè Thảo quá chì ra Nó Bà chàng lè
တို့တော့မဖြစ်အောင်ငါကြိုးစားရမယ်လို့သူတို့ကိုသင်ငန်းစာယူပြီးနေထိုင်မယ်ဆိုရင်သူတို့ကကိုယ့်ရဲ့ဆရာတွေမဟုတ်ဘူးလားမှန်ပါဗျာအဲဒါပဲဒါကြောင့်လောဘတဏ္ဍာမာစေတော့တယ်လောကကြီးဟာလူသားတို့ရဲ့ဆရာယူတယ်လို့ရှိရင်ရတယ်မှန်ရလားအဲအဲ့လို့ဆိုရင်ဘဝကိုထိန်းကျောင်းနိုင်တဲ့ပညာပိုင်မှာဆရာရမလဲဆိုလို့ရှိရင်ကိုယ့်ဘဝဝန်းကျင်မှာဆရာရမယ်ဘယ်မှာဆရာမှာလဲ ကိုယ်ပတ်ဝန်းကျင်မှာရက်ွက်ထဲမှာဆရာရမယ်မျက်စိကိုဖွယ်နားကိုစွန့်ရင်းနဲ့ပတ်ဝန်းကျင်မှာကိုယ့်ကိုပညာတွေပေးမဲ့ဆရာတွေလောကမှာအများကြီးပါပဲเนาะအဲ့ဒီပညာကပို့ပြီးတော့အရေးကြီးပါတယ်မှန်ရလားတချို့ပညာတွေသင်ယူတက်မြောက်ထားလို့ဘွယ်သူကုန်သူတွေရထားတဲ့သူတွေလောကမှာများစွာရှိတယ်ဒါပေမဲ့ကိုယ့်ကိုယ်ကိုမထိန်ကျောင်းနိုင်ဘူးเนาะ ကိုယ့်ကိုယ်ထိန်းကျောင်းမဲ့ပညာမရှိဘူးသူတို့မှမရှိတဲ့အခါကျတော့အာမတုံးစားလို့မရဘူးဘဝမှာဒုက္ခရောက်သွားတဲ့လူတွေလောကမှာများစွာမရှိဘူးလားရှိပါဘူးဗျာဘယ်လောက်ပဲပညာတွေတက်တာဘဝဒုက္ခတွေလည်းဘယ်လောက်ပဲရရပြိဿရေဘဝကိုထိန်းကျောင်းနိုင်တဲ့ပညာမရှိလို့ရှိရင်ဒုက္ခဆိုတာအချိန်မီးရောက်လာနိုင်တယ်မှန်ရလားကိုယ့်ရဲ့ပတ်ဝန်းကျင်မှာဘဝကိုတုံညာကစပြီးတော့တွတ်တက်ကြီးွားသွားတဲ့လူတွ
人家说是，都罗耶阿妈瑞，都罗耶阿妈那个对俺啥有比罗，阿都有比罗，就啥耶，哥不阿哥听讲奶奶人家说啦，亚拉巴勒米，哪不来的，亚拉奈翁啦，哎大家莫罗，等你等你嘛，等有单要单要亚美变亚呢，把我哥听奶奶变亚。哎，你那米我要往下呀没？没呀啦，没呀，这不说人家下不苦不苦还啥味道？这些啥味下路呀味？喏，没呀，这不说人家被下吧？喏，那把这个，等有单苗的店家给我叫你嘛，多点，喏，等下面是要加下的些嘛点，喏，那把那个不阿个天将呀没店家给我，过夜把我钱嘛等有啊，他说别说嘛嘞，喏。那那把刀别伢爷，哎，姜马爷，喏，那把刀啊，姜马爷，阿罗姜马爷，我面上比较像啊，阿罗家把他妈拉巴罗的路，面上比较好个，喏，把这个老辈爷爷，姜马爷压的哈，面上没压的个压的压的个压的他妈。姜马爷压的高手没，拉的个拉他妈，姜马爷压也拉哈高手没，喏，姜马爷没高路些人，他说你把这收收不了，都是弄进来买去。姜马爷没高路些人，那么的，老家强大那边收收没，喏，那么呢，他妈强大那边收收没，姜马爷没高路些人，喏。哎，这么一么高呢？报告个，老家强大了么？看啥呢？不，啥子呀？老家不老百姓是，没得路么？啥呀？那我是呀的，不老百姓的心里，你们讲路，哎呀的，累你呀，好不啦？哎，这么问呢？不，当下当下为的不老百姓是，喏，不老百强大强大，你们讲路心也不多呢嘛，喏，哎，你说。过六千的嘛，那么呀，水过一堆，伢说千的嘛多两百，千嘛也嘛高了，嘛看啥呀？不，所以老家千大的嘛送香多好啦。哎，老家千大的送香多比不，千嘛也嘛高了。那千嘛也嘛高呢，六个，没不那边伢讲撇的，对伢他妈对阿妈偷奶嘛，阿偷奶嘛不啦？阿哥那个拿钱的呀，别的那些看他呀哩。他要的呀他妈阿妈偷奶不的，阿偷了没呀奶不？你们讲那对？但那嘞，但那提了他妈他五百的那的呀哩，谁等一下？比如阿偷奶嘛，没好报，怎么也没讲那对？他说耶，他妈强大嘞，双雄把的，怎么今夜当伯哥没讲妈妈的奶奶？没有啦，没讲妈妈的奶奶。哎，那么这样嘛的，请要嘛，这样嘛也高弄啊。俺们老米个李金说的，阿妈没有，喏，俺妈为了，哎，你看这样嘛的，那个呗。
Jama ye gong se nga popo ni re, popo sa re, popo to re, ni chin da lo ni khe ye. Ma jama re a chen yama preta ye nao da ya ni, eri nao da ha, alla ga ve. Ma ye la? Ta ya mo lo jama ye gong se nga la ma ko lo te lo te te a lo te ko cho sa bi lo wo ye ji ba re. Jama ye ma gong da ba chong le su lo si ye. Dhamma shu dao ka ji la me so ye, preta ye, ni se to tu yoga tu yi. Ni se to tu? Yoga to eat it. Jama ye makauna di sheshi buaga, sheshi donga, bawadiga, turubadigo, tatuwadigo, nyense, nisekelu. Jama ye makauna yoga to yorale. No? At a jama ye makauna lude drita shambob, ya? Jama ye kaunjin ye, balo yamale, namate loga chanda leve kanzalo yare, jama ye kauni lushi ye. No? Loga chanda leve kanzalo yare, namani dama chanda leve kanzalo yare. Daja jama yedi alo a ye bare, no? A mere, deshi jama sonne nitanye boya, adremias of the aga, di betare. Toga go shang wa om maza, lo shako let, si wang mada ing haba mada deshi jang. No? Deshi jang, deshi jang, mias of the abjorara. Toga go shang soraga, jama yi kong bido, de shi jen ma de solosi yin, toga ma pisi ne, me mi se tema, no? Pa toga ma lema kama ne re, ta adwe ta mi adwe, mi adwe, si bo adwe, sa di boli, eri toga di pshin ni lo shi yin, jama yi adwe, tika bido, adde ma shi nai babu, de bia, no? Na toga wao ma sa re, tam yin sa lo shi yin, wao ma roma ma sa ba ne re, Sare ekha maro, no? Sare tem maro, same tamengo. Mimi begane ma ngabo bong laite. Tombo go be sabare. Dabonga ye ete, nadabonga le le bo ete chandabare. Nadoga lo sha ko le te. Ko le inga leche inga re lo sha beba, la sha beba, le gaun le da shu beba, anaba na ato beba. No? Lo sha ko le. Naga siwa mada. Siwa mayala, wangwa mayala, amyena gogogo biya sese neba ade. Siwa mamma musulo si yen jama yedwe tika bido adetto tate re. Dajau, mimi ya siwa mamma go lewe gyusa bido sese beya bame. Di ngadwa di ade shi jen jama jiya jang pshetelo miya sabya horo muta wale. No? Taya molo ko ya taare jama yego chika mido breda yedana di la bao na kudu kamure go. Po biro lom nai me solo se yin, eri jama ye di po biro tamo si de. Jama ye cho yin lai ta ne breda ye loka a ye beka lebe son shon ne, dhamma a ye beka lebe son shon ba le. Akoke jama ye cho de re cho yin no, luri ga jama ye cho yin lai ta ne, era ngwe ko na ve, jama ye cho yin da ne, papi do le. Tain thare ane ne la laka tain thare pai thare pa sa ne, se guru se bu pe le ya ro ko ne. Shishi ma shishi prita ye, shiao shatha, no? Makku no, makku mura mabu ne. Dikhe sega ne dwara, mayala. Ata mwe me shiye, da shi mura makhe ne dwara. Dikhe kala yi mali. Ata jama ye gaun ne re, solo shiye prita ye, loka ye be ka lebe chen shi me, dama ye be ka lebe chen shi me, jo shi me po. Ta jau loka dama na pe ma nye miya miya lo na imbo solo shiye, Jama ye di a ye a ji so ma, mayala. Ta jang si si aro ji di ka so ma ke ba de breda ye. Jama ye ma gaung mu so lo si ye ne. Eri jama ye ma gaung ne po go di ko a dwe ka do. Dhamya do go go dwe ka do. Pa ne du le so ye dhamya ne du dwa de. No? Jama ye ma gaung no se ku da ya re si jang. Mimiro shawwe suzong thare siwa osari ha dhamya tai khaya dhalo bere kouma dhuwa nai bula. Kouma dhuwa nai ne. No? Chama ye maga musulo che ye lule pane mwe le koume. Na zombe atepa son shon ya de adwe. Chama ye wu atho kyo zai biro tamo thaba de nya zobya ka. No? Na namane osare. Osaya on shabare. No? Osa go ya boga ya ya on sha ba de phaya shin ga si bwa ma sha ne lo be niya ma ma be dedana do ma ma ho ga ba si bwa sha go sha me ma sha lo ma ya no
그럼 야수아비아가 어제는 야한당가리고 싸우는 이불로 비해시험을해서 야수아비아가 여더베이 더베이베이 어제는 야한당가 다음에 ဆုံးခံစားတဲ့တိအိတစ်စလုံးကောင်းမကောင်းသောဆွနေကိုရတဲ့ကအဲ့ဒါကိုစားတဲ့ဒါရှာခိုင်းတာမဟုတ်ဘူးလားဒါရှာခိုင်းတာပဲရှာစားတဲ့အဲ့ဒါကိုပြောတာနော်အဲ့တော့တမ္ပရာ၄ပါးနဲ့အညီစီပါကိုရှာပါမယ်တဲ့စီပါဥစ္စာရတဲ့အခါမှာတမ္ပရာ၄ပါးနဲ့အညီရှာပါတဲ့ထာကြွသိသိညတ္တသုံးဆွဲပေါင်းမြဲမိတ်ဆွေကောင်းဣတိ၄ဝပြည့်စုံမှာလောကကြီးပွားကြောင်း เนาะအချိန်မရှိလို့မလို့လိုက်မစုခိုင်းတာထာကြွသိသိညတ္တသုံးဆွဲပေါင်းမြဲမိတ်ဆွေကောင်းဣတိ၄ဝပြည့်စုံမှာလောကကြီးပွားကြောင်းလေစေဝဩစာရှာတဲ့အခါမှာထာကြွလုံးလဝရိယနဲ့ရှာပါတဲ့เนาะကံအကျိုးပေးဖို့ညာနဲ့ဝရိယကိုလိုအပ်တယ်เนาะကံအကျိုးပေးဖို့အတွက်ကိုညာနဲ့ဝရိယဒီနှစ်ခုလိုအပ်တယ် ကံဘယ်လောက်ကောင်းတယ်ညာနဲ့ဝရိယမပါလို့ရှိရင်ပြိဿရေမအောင်မြင်နိုင်ပါဘူးပါလို့ပဲဖြစ်ဖြစ်เนาะကံဘယ်လောက်ပဲကောင်းကောင်းညာနဲ့ဝရိယမပါရင်အောင်မြင်နိုင်မှာမလားမအောင်မြင်နိုင်ဘူးအဲ့တော့တောတုံးတော့ဆိုရတဲ့ကေတရာသာခြင်းသိမေဟာတတ္တဝရရဲ့ထဲမှာကံကောင်းဆုံးမှုငါဘယင်ဖြစ်တာမှန်လားသူကိုယ်နဲ့တတ္တဝဆိုတာမရှိဘူးတော့ငါကံတိတ်ကောင်းတာပဲလို့ခြင်းသိဖြစ်တယ်เนาะခြင်းသိဖြ
အစားခံပါလေမှန်ရဲ့လားဘယ်သားကောင်မှလာပြီးအစားခံမှာမဟုတ်ဘူးအလွတ်လွတ်ဝင်လာမှာမဟုတ်ဘူးသူလည်းရှာစားရတာပဲဟုတ်လားထရှာတာထရှာတာပါလဲဆိုရင်လုံးလားဟုတ်လားရှာခြင်းနဲ့ရှာလို့မရဘူးအဲ့ဒီဒီအချိန်မှာနော်ဘယ်သားကောင်ရေလာတော့တတ်တယ်ရေလာတော့တတ်တယ်တလေဘယ်အသီးလာစားတတ်တယ်လဲဘယ်သားကောင်ကဘယ်နာကချောင်းဖမ်းရင်ရနိုင်တယ်လေလို့စဉ်းစားဆင်ခြင်ရတယ်အဲ့ဒါဉာဏ်မှန်ရလားဉာဏ်ပညာလည်းရှိရတယ်ဉာဏ်နဲ့ဝီရိယကုမှချင်းသေးလည်းပဲစားရတာမှန်ရလားတို့စီပွားရေးလုပ်တဲ့ခါမှလည်းထုံနေတူစားပဲကံဘလောက်ပဲကောင်းကောင်းဉာဏ်နဲ့ဝီရိယမှကိုရင်တော်ဘုတ်ကိုချမ်းသာပါပါလားအဲအဲ့ဒါလိုပဲမှန်ရလားအဲ့တော့ငါကံတိတ်ကောင်းတာပဲလို့ဆိုပြီးတော့အိမ်ပေါ်မှာငေါတော့ထိုင်နေရုံနဲ့ငွေတွေကဝင်လာပါမလားမဝင်ပါဘူးเนาะကံအကျိုးပေးဖို့ညာနဲ့ဝိရိယနဲ့ကြိုးစားရှာမှရနိုင်ပါအဲ့ဒီထကြွလုံးလိုက်ဝိရိယကိုနည်းနည်းလေးချက်ပြောမှဆိုရင်ကိုယ်တိုင်လည်းကိုယ်တိုင်လုံးတက်သူခိုင်းတတ်မှဥဋ္ဌဌာနခေါ်ရသံပါဒထကြွเนาะကိုယ်တိုင်လုံးတက်သူခိုင်းတတ်မှဥဋ္ဌဌာနခေါ်ရသမရာတဲ့ထားကြလုံးလာဝရိယနဲ့ပြည့်စုံတယ်ဆိုတာဟာကိုယ်တိုင်လောက်တယုံနဲ့မပြီးသေးဘူးတဲ့သူများတွေကိုလည်းခိုင်းတတ်ရမယ်တဲ့မှန်ရလားကိုယ်တိုင်လုံးလို့ရှိရင်တယောက်တည်းပဲဝင်ဝင်ရမှာပေါ့ဟုတ်လားကိုယ်တိုင်လုံးရင်တယောက်တည်းပဲကိုယ်တယောက်ဝင်ဝင်ပဲရမှာပေါ့အဲ့တော့ခိုင်းတတ်လို့ရှိရင်လူတစ်သောင်းဝင်ခိုင်းတတ်လို့ရင်အဲ့ဒီတစ်သောင်းရဲ့အကျိုးများကိုမရနိုင်ဘူးလားရနိုင်တယ်။ကုမ္ပဏီထောင်တဲ့သူတွေဒီကနေ့ချမ်းသာတယ်ဆိုတာအဲ့ဒါပဲပြည့်တတ်ရဲ့။နော်။လူတွေအများကြီးကိုခိုင်းတတ်တာ။အကုန်လုံးဟုတ်လား။ကုန်ထမ်းတဲ့လူကကုန်ထမ်းတဲ့သူကတယောက်စာပဲရမယ်။ကုမ္ပဏီပိုင်ရှင်ကလူတစ်သောင်းကိုအကွက်ကြကြခိုင်းတတ်တဲ့အတွက်အဲ့ဒီတစ်သောင်းကရတဲ့အကျိုးအမြတ်ကိုသူရှိဝင်မလာဘူးလား။ဝင်လာတယ်။အဲ့ဒီတော့ချမ်းသာတာချင်းမတူဘူး။တူပါမလားဝယ်ငွေမှမတူတာတော့ထားကြွလုံးလာဝရိယာဆိုတာဟာကိုယ်တိုင်လည်းပဲလောက်တတ်ရမယ်တော်တော်ပါးတွေကိုလည်းပဲဘာဖြစ်ရမလဲခိုင်းတတ်ရမယ်အဲ့ဒါထားကြွလုံးလာဝရိယာမှန်ရလားနောက်တစ်ခါသိရှိတဲ့သိရှိဆိုတာကကြောက်ရင်ရှာပါပြည့်ရင်ပြင်ပါเนาะနောက်ရံသူမျိုး၅ပါးမဖြည့်ဆည်းနိုင်အောင်ကာကွယ်ဆောင်လျှောက်ထားပါဒါပဲနောက်တော့ပြောင်းရင်ရှာပါဆိုတော့က9000တန်းနဲ့ပစ္စည်းပြောက်တို့မရှာဘူးဆိုရင်အဲ့ဒီမှာ9000ကျဆုံးရှုံးသွားပြီပြန်ရှာလို့တွေ့လို့ရှိရင်တော့9000ကျမဆုံးရှုံးတော့ဘူးပေါ့နောက်တစ်ခါပြည့်ရင်ပြင်ပါတဲ့9000တန်းနဲ့ပစ္စည်းတွေကိုပြည့်နေတာ
变动路线也俺也接了呗，公家没，喏，俺说雷达俺也没得打到了，雷达俺也得打到了，变雷达个变比没动步，俺得超过来说也不得的，俺让老老松松多阿比，但哈变也变嘛，俺说现在没有俺爸个上小巴说那个，没得不得的。Kau yang biasa dia sengsia mau mempunyai alai orang jodin besok pegang ha. No? Ada jodin kakwe dina ha jodin kakwe thaya me. Takho makho nai orang tak terlong webi do tokha thaya me. Ada yang namiyo ngaba. Kau biasa mempunyai sini orang kakwe adong sedih betha me. Takho tong ne lo kore pion ne lo makho. Mayala. Ada miyada tong sehde. When we net turn with Yada on Donayari, Yada don't say any yama. Yaza Yaga, we don't say Mune Patta Biro, Mudaku Chabyat Hari. Saduda, we bese, Boki, Bandi, Dog, Gara, Mawadam. Edina, Boki, Bonzi, Yadri, Hikama, Bayoze. Sato tensa ni dhabi ya abad dhadu bawaidhati. Nabate yalare mwego lebo mbong laite kubamabol. Danego tataong cha yare soja bazo. Lebo mbong laite kajara natao ngaya chazi piyamadwa wula. Natao ngaya chazi piyatoare. No? Eri dabongo natao ngaya chakoro. Nizin sawo niyi adwa adon biubah. No? Dabongo sawo niyi adwa adon biubah. No? No, nabo ngarao ngoro siwa yi lungan duwe mabjian lebido ayin ni bian lobah. No? Akong don biudlo miya sawfiya biyodala. Mabiyobah siwa lungan ni ma akong lung. Ala, nabo ngo siwa lungan ni mabjian bido ayin ni bahare. Now sound the poem on a tongue, I jack with Yara. They see Tare, so sound Tare, Bama Anan Tare, Dilu Biora. So sound they see Tara, Mashi Usoloji and Breda Ye, Bayan, Dwejone, Akama, Jama Ye, Magone, Akama, Sadim Yore Mabo, Doka, Yauta De, Donzea, Mashi, Kuzea, Pesan, Mashi, Doka Miaube Ula. Tamiya sahaja dua biasa, mayalah. Ado, bahwa nawi ado luda naku cara kajaram. Mimpi lo tungsuai de, apa unegan de biro tak suan tamiya lubiwa, mayalah. Takar tamiya sahaja yang wujud tungsuai mu senet cebale, kalau nilan jadale. Adi tanda tungsuai mesoya dosro miororo macana nebula. Tajam dua masa objek, lepas yang ini dekhu atau cakap jibe hoga dalam mahupau. Luri yang nipung, saimung, sabung, tabung, ini agunglo yang jaya ini, cama ini atau lewa, agunglo menghaja gaya. Mayalah. Kalau orang hot cina orang ada, kambalum yone, caten sore jualima, lada mari, lada biru saja lepo. Eri ma, lada mari lema, kalah tiaw pala. Lada mari ha, alam hukum kau ni ada jadi, rancat dari cecah, ada wadah dari cecah, ada meh dari, terlebih kau ni ada juga cecah sahaja ni. Kalau cecah sahaja ni, dia kahaja lo. Turun ni adu-du balade, kelabu dia luar senjara. Di luar ni adu-du, sana mesoyen lo, alam bide akama, ngah ngah adu ngujian nama mahodohu, susah miro nama mahodohu. Ado di luar ini sahok kue sama pihdo masih biro somja lain, somja biro jenah sahok kue sarame. Ha babi lorong kelai, mabu kamyaru wa kau nari zani ro, cewa supya mabu, tayang malu cewa degarah cewa panai we sa sa cewa sendiri cewa lorang mabu sa sumi bu we yejide, kelai di luar. Ado kelai panai sa re surya kajra tu sa re sa sa paye re miodi ye re sa ye re dari we ni re sa, no? Kalau kata kami sah ni deh, kami mari lawat mari cibiro, lor. Lawat mari ya bab jor esor, kui kalah, kau mau sah deh, kuah. Metekin sah dah, main lobo kuah, mau di bawah kuah. Pemari ya di lobo jor deh, no. Tu sah ni dah lihat cibiro, bayar sah yang itu dia, dah betul ni dah sah nan nanti.
အဲ့ဒီလိုနဲ့အဲ့ဒီချက်သိန်းရွာကနေပြီးတော့လှတ်တက်ချက်အလုပ်ပြီးတဲ့အခါမှာလူစုကွဲသွားကြတယ်ပေါ့အဲ့တော့နှစ်တည်းကြာလာတဲ့အခါမှာလှတ်သွားတဲ့အခါကြံခင်းမြို့ကိုလှတ်တိုက်ထွက်မယ်နောက်နှစ်တည်းမှာကြံခင်းမြို့ကိုသွားပြီးတော့လှတ်တိုက်ရမယ်ဆိုတဲ့အခါကျတော့အဲ့ဒီကြံခင်းမြို့ကိုမသွားခင်မသွားခင်သူတို့ကပဲသွားပြီးတော့ရတ္တိရံကောင်မြို့ကြီးကိုတက်ပြီးတော့လှတော့တစင်းတော့ဓာတော့ရဲတဲ့တော့အဲ့ဒီပစ္စည်းတွေတက်ဝဲတာပေါ့ရံကောင်မြို့ကိုတက်လာတယ်ရံကောင်မြို့ရောက်တဲ့အခါကျတော့အဲ့ဒီမှာတန်ဆန်ကြီးတဆိုင်ကိုလှော်သမားတွေဝင်ပြီးတော့သွားတဲ့အခါမှာဆန်းရှင်ကလားကိုလှော့သွားမေးတာဆရာကြီးဒီလှော့ကဘယ်လောက်လဲဒီတူကဘယ်လောက်လဲလို့မေးတဲ့အခါမှာဆန်းရှင်ကလားကဘာပြောလဲဆိုတော့ဆရာကြီးတို့ကျွန်တော်ကမမှတ်မိဘူးလားကလားမေးတယ်ကျွန်တော်ကမမှတ်မိဘူးလားမေးတဲ့အခါကျတော့ဆန်းရှင်ကလားကကျွန်တော်လေဆရာကြီးတို့ကျွန်တော်ကိုခေါ်ခေါ်နေတဲ့ခွေးကလားလေကလားဒီလိုပြောကျွန်တော်ကမမှမေ့ဘူးလားလို့ပြောတော့မှလွှတ်တဲ့သမားတွေကဩခမားကိုအံ့ဩသွားတယ်နော်အံ့ဩသွားတယ်အဲ့မှာအဲ့တော့ခန္ဓာကြီးကြဲတဲ့ဆန်ကြီးတာနာနေတဲ့အသွင်အပြင်တွေကြောင့်ခွေးကလားလို့မခေါ်ရတော့ဘူးအဲ့ဒီအချိန်မှာဆန်ရှင်ကလားကိုဆရာကြီးလို့ခေါ်ကြနော်အော်တဲ့အခုချိန်ဒီလွှတ်တိုက်တုံးမဲလားဆရာကြီးတို့ခွေးကလာပြန်ပြီးတော့မေးတယ်ဒါကျွန်တော်ရဲ့ဆိုင်ပါတဲ့ဆရာကြီးတို့ရဲ့ကျေးဇူးကျွန်တော်မှအများကြီးရှိပါတယ်ကြိုက်တဲ့လွှတ်တွေဓာရီတစင်းတွေရဲတဲ့တွေခမရတို့အကုန်ကြိုက်တဲ့ယူကျွန်တော်အကုန်ပေးလိုက်မယ်လှူလိုက်ပါအဲ့သူပြောတာကဆရာကြီးတို့လည်းငွေစုကြပါဦးနဲ့ငွေစုပြီးတော့ကြီးပွားချမ်းသာတဲ့အလုပ်တွေလုပ်ကြပါအောင်လို့အဲ့မဲ့ပြောပြီးတော့ကြာကြာနာနာအဲ့ခါကျွေးမွေးလိုက်တယ်အဲ့ဒီကလာကအဲ့တော့ဒီဆက်လန်းကိုသင်္ကန်းစာယူကြည့်မယ်ဆိုလို့ရှိရင်အတိအလိမ်မာဉာဏ်ပညာနဲ့ရှင်ပြီးတော့เนาะဝတ္တစာတနေတ္တထိုင်တ္တဆုဆောင်တတ်မယ်ဆိုလို့ရှိရင်ပြည့်တဲ့ရဲ့ကြီးပွားချမ်းသာနိုင်ပြီးတော့အသိဉာဏ်ကင်းမဲ့တဲ့လူတွေဟာဒုက္ခရောက်တတ်ပါတယ်ဆိုတော့ကိုသင်္ကန်းစာယူရမှာဖြစ်တယ်။နော်။သင်္ကန်းစာယူလို့မရဘူးလား။အသိအလိမ်မှာဉာဏ်ပညာကင်းမဲ့တဲ့လူတွေဟာပရိသတ်ရေဒီလိုပဲရရစားစားနဲ့ဟုတ်လား။ရရစားစားနဲ့ဒီလိုပဲဖြစ်သွားဒီလိုပဲဆင်းသွားတာပဲ။အဲဒါကြောင့်ဦးဇနုမာဂတော်ယုံဆရာတော်ကြီးရှင်မဇ္ဇအလားအရှင်ဇနကဘေးအောင်တကပါလေမိုးနှုတ်ပဲနှုတ်စုရဲ့ထုတ်တရုတ်တိုက်တယ်ဒီနော်တပြားနှစ်ပြားစုရထားကလာတိုက်တယ်သည်တဲ့ရွှေပါငွေပါဒုဗမာမကြမွေတော့မီဒါဆရာတော်ကြီးနော်ဆရာတော်ကြီးဆုံးမတော်မူခဲ့တာတာဝန်ကရကြပါစေမှန်ရလားနောက်တော့ကပေါင်းမြဲမိတ်ဆွေကောင်းတဲ့ကြီးပွားချမ်းသာဖို့အတွက်ကိုယ့်ကိုအထက်ရောက်အောင်ဆွဲတင်နိုင်မဲ့မိတ်ဆွေတွေကိုရွေးပြီးတော့ပေါင်းသင်းတတ်ရတယ်မှန်ရလားအထက်ရောက်အောင်ဆွဲတင်နိုင်မဲ့မိတ်ဆွေကောင်းတွေကိုပေါင်းသင်ပါမကိုလည်းအထက်ရောက်မှာပေါ့ကိုကိုဆွဲနှိမ့်မဲ့မိတ်ဆွေတွေကိုသွားပေါင်းလို့ရှိရင်ကိုပဲနှိမ့်ကြမှာမှန်ရလားဒါကြောင့်မိတ်ဆွေကောင်းမိတ်ဆွေပေါင်းတွေကိုမိတ်ဆွေကောင်းတွေကိုရွေးချယ်ပြီးတော့ပေါင်းတတ်ဖို့လိုတယ်တဲ့မှန်ရလားဒီဘွားကြီးဘွားချမ်းသာဖို့အတွက်ကပရိသတ်ရဲ့ထားကြလုံးလာဝရိယနဲ့စေဝါရှာပါဆိုတာကကိုယ်တိုင်လည်းပဲလုံတရမယ်။နောက်နံပါတ်၁ကိုယ်တိုင်လည်းလုံတရပဲ။နံပါတ်၂သူတော်ဘာတွေကိုလည်းပဲခိုင်းတရမယ်။အင်္ဂါတစ်ချက်။နောက်နံပါတ်၃သိစေဆိုတာကပြောင်းရင်ရှားပါ၊ပြည့်ရင်ပြန်ပါ။ရံသမြုပ်၅ပါးမပြည့်စင်တဲ့အောင်ကာကွယ်ပါ။နောက်တစ်ခါရလာတဲ့ဟလာမြတ်တာ၃၀ဆိုတာကဝင်ငွေငွေနဲ့ထွက်ငွေမြတ်တာအောင်၃၀ပါတဲ့။ရလာတဲ့ငွေ၄ဘုံဘုံ၃ဘုံဘုံစား၂ဘုံကိုအရင်နေ့တဲ့အထက်၃ဘုံတော့သိမ်းထား။နောက်တကပေါင်းမြဲမိတ်ဆွေကောင်းဆိုတကကိုယ့်ကိုအထက်တန်းသို့ရောက်သွားအောင်ဆွတ်တင်ပေးနိုင်မဲ့မိတ်ဆွေကောင်းမိကောင်းဆွေကောင်းမျိုးကိုရွေးပြီးပေါင်းပါပရိသတ်ရဲ့အရေးမကြီးဘူးလားမကြီးပါဘူးမြတ်စွာဘုရားညွှန်ကြားပေးထားတာဘလောက်ကောင်းတာလဲဟုတ်လားအဲ့ဒီတော့ဒီသံဃာ၄ပါးနဲ့ပြည့်စုံလို့ရှိရင်ရှေးကကံမကောင်းတော့လည်းပဲပရိသတ်ရဲ့ဒီဘဝမှာကျင်းနေအောင်မြင်နိုင်တယ်တဲ့မမှန်ဘူးလားရှိကကံနေကုသကံနေဒါနကုသကံနေဘလောက်ပဲမပါမဟုတ်လားတိလကုသကောင်းမလို့ဘလောက်ပဲမပါပါကိုယ့်ရဲ့ဇမ္မာယူကိုစောင့်ရှောက်နေတဲ့ကိုယ့်ရဲ့ជីវတော်ရဲ့ជីវအကြောင်းကိုညံတဲ့ဝိရိယနဲ့ရှင်ပြီးတော့ကြိုးစားပွားများအားထုတ်ရင်ထ
thai ten da lao do ma chan da nai bu la thai ten da lao chan da nai ne da chang kan nyan wo yia ko a chou ko khan sa lai me de ma ya la e a khu pyo ka de a chet de ka pa da ye di bawa atwet a lon a ye ji de da chang mo lo lai na chen daw ma ho ya la naw da ba ne ka ko da ba nga ka naw song ka ku do de ku do so da ka bwa tan tra atwet a ye ji de Kodo kaumu mappa bu so yena breda ye bwa tan tra chen lai de a kha ma dukkha a lon yau da ba de de no da o so no bodha ba da tro kaung ne pyu a me ku do ka number 1 ka dana ku do number 2 ka thila ku do number 3 ka tamara ku do number 4 ka vipadana ku do de dana dadawa maha bhoga tilena tuba dukkha tubaga dukkha tubaga Bhavanaya sa nipate di eisewa manu tatatha Pisi osa chanta kohatwe dana kutu piyubhare No? Now number tikka pisi osa chanta kohatwe palo kaile Dana kutu piyubhare Number nega adeshi adeshi bu anakin bu yogasin la bu adeku Tila kutu saudibhare No? Pratita Now, the other one say Chanda Abu Adre Balo Yamazo, say Chanda Abu Adre, Tibuama say Chilin Nebu Adresa, Tamata Kudu, Wamya Atoba. No? Namaliga Yani Temyapo, Nevango Yabu Adrego, Wipatana de Yakudu, Wamya Atoba. No? Erodana Lem Yamandila Lesodi Yamandana Lem Wayame, Wipatana Lem Wamya Ato Yame. Dana ka bwa tantra ma chan da re a jo ko pe me tila ka atet shin me na ke me yau shin la ba shin a jo ko pe me te re kha ma kaw ya dukkhari ko yau se me tamatha ka se chan da jin se chi le jin a jo ko pe me te re kha ma pyama bi ko yau se nai ne vipadana ka nyan pinya that myet chin ko nibbana yau se nai ne a jo ko pe lai me no da ja ma lo dana chaung da Mya osa chanda jwewa mi tila jyongda kao mya ya yaukha deshe jyama mi Tamatha jyongda se chanda jyama bhego yao nandi Vipadana jyongda punye ya khema neva yao nandi Mayala Rajanda Sura Myuraro Cheshi kai lona sailu amye bethare titiya doma Lulaga ma lo din lo dai de lo de go lo nai bo a chain ba lo shi de le so da go ti bi mo la na da ga lo la sai bi sha ya me nga myo go le be pyo ga bi bi no a ya a chain shi ga lo la sai bi do ya shi tha le a chain go a jo shi a a ko pyo ga de ku tu a yi o sa a yi cha ma a yi pinya a yi da go a yi e nga myo ro go a chain shi kai lo la sa bi do Ya'ang shanan yabhase Besapuan loka yaku bawa Dhammalon loka nabwari malepa jiwa chanda bido Lugao, lupien le lugao nabien le nagao Pheliya bwari ma bawa kaunni ya bido Neiva yati eti chanda jali me Retiari jentone soya Hoila Kaya abamadena namadena abamadena Mamimali yama bomasa teta nantri diya lupien Tambadita mimiro dere Mabhyamane piyulo jayame dana gaumo godo lo tila gaumo godo lo upadana gaumo godo alo dogo Choza bwamya ato nanyare duro gaum tumya launi tijava zegon tadee